ဒီသူမျိုးသားတောင်ပါဝင်တေဥဆောင်ခဲ့တဲ့ထိုင်းဇလန်တွေကြောက်ဖရာမတီအရာဝတီတို့ဇလန်တွေကစုကြီးနှစ်ခုကိုတင်ပိုင်မင်္ဂလာပါပရိသတ်များရှင်ယမန်နေ့ညရောင်းကထိုင်းနိုင်ငံဘန်ကောက်မြို့မှာပြုလုပ်ကျင်းပခဲ့တဲ့9 9 Entertainment Awards 2023 မှာ Creative Team of the Year တနစ်တာအကောင်းဆုံးဖန်တီးနိုင်မှုစုနဲ့Drama of the Year တနစ်တာအကောင်းဆုံးစကားစုနှစ်ခုစလုံးကိုစကားတင်ဆင်းမှာပါဝင်ခဲ့သလိုအဆိုပါစုနှစ်စုကိုရရှိခဲ့ခြင်းဖြစ်ကြောင်းသတင်းဌာနများရဲ့ဖော်ပြချက်ရသိရှိထားပါတယ်ရှင် အဆိုပါစုချင်းမြင့်ပွဲခန္ဓာကိုတောင်းမှာကိုရိုင်းတက်ရောက်ခဲ့ပြီးစုယူရန်အတွက်ဆင်မြင့်ထက်ပေါ်တက်လာတဲ့အခါမှာလည်းမြန်မာပရိသတ်များကိုလွမ်းပြီးတော့တတိတရားရှိနေပါကြောင်းမြန်မာပရိသတ်များကိုတကယ်ကျေးဇူးတင်ရှိကြောင်းပြောကြားလိုက်ပါတယ်ရှင်။ဒါရောက်ရဲ့ပွဲတက်ဖက်ရှင်ကိုပရိသတ်တွေအားလုံးကသဘောကျနေကြသလိုဒါကိုလည်းပရိသတ်တော်တော်များကအားပေးနေခဲ့ကြတာကိုတွေ့ရပါသေးတယ်ရှင်။